အလုံးမင်းမင်္ဂလာပါဖူဒီဖော်မဲကို page ကနေကြိုဆိုပါရစေဗျကျွန်တော်ဒီနေ့မယန်သိငပီတောင်းလေးလုပ်ပြမှာပါမယန်သိငပီတောင်းလုပ်ဖို့အတွက်လေအရင်ဆုံးကျွန်တော်ငပီကိုစားလေးနဲ့ကပ်ပြီးဖုံးပါပါနော်အဲ့ဒါကပိုပြီးမွှေးတယ်ပိုပြီးစားကောင်းပါတယ်အရင်ဆုံးငပီဖုံးပါမယ်နော်ဒီပုံတွေပြင်ရမှာအယူသီးလေးပါထပ်ကင်လိုက်မယ်နော်ငပီဖုံးရင်လည်းအယူသီးကိုပါဘေးနားနဲ့ထပ်ကင်ထားပေးပါမယ်နော်မပီးဖုံးနေတော့လည်းမယန်သီးလေးစားပြီးတော့ကြီးကြပါမယ်နော်မယန်သီးလေးလီပြီးွားပြီးအယုတ်သီးလေးမီးဖုတ်တာကျက်ွားပြီးငပီးလေးမီးဖုတ်တာကျက်ပြီဆိုလို့ရှိရင်စားပြီးထုံးပါတော့မယ်နော်အကောင်လုံးကဆင်းသင့်ဖြစ်နေပြီဆိုတော့လေအေးအရင်ဆုံးအယုတ်သီးထုံးပါမယ်အဆက်ကတော့ကိုကျိတ်တော့အယုတ်သီးလေးညက်လာပြီးအဆက်ကတော့ကိုကျိတ်တော့ပြေးထင်တော့အဲ့ပြီးရင်မယန်သီးထက်ထည့်ပါမယ်နော်ရန်သီးထောင်းတာလေးညက်လာပြီဆိုရင်ကျက်သွန်အနီထည့်ပါမယ်နော်ပြီးရင်ထောင်းပါမယ်ကျက်သွန်ညီထောင်းတာလေးညက်လာပြီဆိုရင်အချုံမိုးလေးနေနေထည့်ပါမယ်အဲအချုံမိုးမထည့်လေးမထည့်နဲ့ပေါ့နော်တခြားထည့်လို့လည်းရတယ်ဒါကိုကြိုက်တယ်လို့ပေါ့နောက်ပြီးလေကျက်သွန်အဖြူကိုတချို့ကထည့်တယ်ကျွန်တော်တို့ကတော့ကျက်သွန်အနီကိုပိုကြိုက်လို့လေပုံမှွေလို့ကျက်သွန်အနီထည့်ပါရည်နော်ပြီးရင်မြင်ကပီးထည့်ပါမယ်ဒီပုတ်ထားလေးပါပြီးရင်ထပ်ထောင်းပါမယ်မြင်ကပီးလေးထည့်ထောင်းပြီးသွားပြီဆိုတော့ညက်သွားပြီဆိုတော့လေအမ်မြန်နေငွေထုံးလေးရပြီပေါ့နော်ဒီနေရာမှာလေမယုတ်သီးကိုမီးဖုတ်တာကကြတော့လေဘိမနာအောင်မှွေးအောင်လို့လေနှောအလိုလေးလုပ်ကြည့်ပါဗျအေးငပီတောင်းလေးပါမြန်ငပီထုံးလေးရပါပြီမယန်သီးငပီထုံးလေးပါမယန်သီးငပီထုံးလေးပါဒီလိုလေးထုံးစားကြည့်ပါနော်ရန်စားကောင်းပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုပေးတဲ့အတွက်ကျေးဇူးများလေးတင်ပါတယ်ထမင်းစားမင်ရပါစေဗျာ